လခရစ်ဆိုက်စကီပါထံပတ်တီတို့ထောင်းလို့ဒီကိုမကင်ရောရိုက်တို့ရလနဲ့မနတီတန်ခွာဖရန်စစ်တောင်စတန်တော်မွေဝိတာပကပါဘာစူပါနေပါဟုကရိုက်ချောင်းတော့လဆလပဘာစူပါနေပါဟုကကနော်မွေဝိတာစခီလာကမိန်တော့လပနစာကစကစကိုင်းလောက်ပါချောင်းတော့ပဘာစူပါဆိုအပတခိပကလလောက်ပါဘိုးရတော်တော့လပစကစကိုင်းလောက်ဒီပါပကပါဘာစူပါနေပါလဘဒါစကစကိုင်းတဲ့ပါလဘာထုတ်လတော်လပါဒီအကန်တော့လလက်ခိုင်ကမိန်တော့ပကပါဘာစူပါနေပါဥရာဒီအကန်မတော်လိုက်ဆွားဖို့ဖကဆာရွာကိုပါလဘဒါစကစကိုင်းတဲ့ပါလအနိုင်လောက်ဒီပါလကဆတ်ချိုက်အဖန်းကိုကပပစုဖာနေအဝေဒီအကန်တော်တော်အိုက်ကိပါချောင်းဖိုက်တီတို့ထောင်းလို့ဒီကိုမွရှာခိုက်စံအကန်ပပအန်စံစအောင်တော်လုံးစနောအကြောင်းပနန္တကနောပကပအန်ကိပါစုဖာစကိုနီနော်လုံးပကယုလအခေယောဆွားဖို့ပါလဘဒဆယစကစခိုက်တဲ့ပါလဘထုတ်လတော်လပါအဝေဒာအမင်းမင်းတော်လုံးအဝေဒီပါဒဆယစကစခိုက်ရောထောင်းလုံးနော်မနကံပလာဝေလကဆာယောခေါတာကနေကထောဆောဝေလတောဆတာဆကနေကပကဘာဘာစုဖာအီနောလောအကွိမာထောပွိုက်တီတို့ထောင်းလို့ဒီကိုပန့်ကင်းဘာစုဖာစနပကနေတိုင်းခေါတာမနောလိုက်ဆွာဘူစတမိုင်ထောင်းလုံးနကကိုက်ထန်တိုင်းအတူတာကကောင်ထောင်းလုံးနကကိုက်ထန်တိုင်းစမုစလာနောအကြောင်းတောင်ခွာဖရန်စစ်တောင်စတာအဝေဒဘူယိုတို့ကိုင်ရှရာလနီမန်ဒီလိုဆိုင်စကွေဟူဒိုဖနောလောအကွေပါထောင်းဖွဲ့တီတို့ထောင်းလို့မွနတီလိုဝေဝေဒါလကဆာခရစ်ဆိုင်စကွေလာစေ